Mizzima Primetime အားလုံး မင်္ဂလာ ပါ ခင်ဗျာ မင်္ဂလာ ပါ ရှင် ဇန်နဝါရီလ 23 ရက်နေ့ တ Mizzima Primetime Mizzima ပင်မ သတင်း အစီအစဉ် ကနေ နှုတ်ခွန်း ဆက်သလိုက် ပါတယ် ဒီ အစီအစဉ် ကို ကျွန်တော် ခန့်ရွင်တဲ့ အတူ ကျမ ဂျူချန် က တင်ဆက် ပေးသွားမှာ ပါ ဒီကနေ့ အစီအစဉ် မှာ ပြည်တွင်းနဲ့ နိုင်ငံ တကာ သတင်းတွေ အပြင် စီးပွားရေး သတင်းတွေ ကိုလည်း 나이ဝက် တိတိ စူးစိ တင်ဆက် သွားဖို့ ရှိ ပါတယ် ထိတ်တန်း သတင်းတွေ ရဲ့ ခေါင်းစဉ် ကို ဂျူချန် က အရင်ဆုံး ပြောပြပေးပါ နော် ဒီကနေ့မှာလဲခရိုင်းလိုပဲသတင်းတွေကိုဝေဝေဆာဆာတင်ပြသွားဖို့ရှိနေပါတယ်ကိုခန့်ွေရေနှွေဦးတော်လိုင်းရဲ့အောင်မြင်မှုကတရုတ်နိုင်ငံရဲ့အကျိုးစီးပွားတွေကိုထိခိုက်စေမှာမဟုတ်ဘူးလို့ NUG နိုင်ငံသားရေးဝန်ကြီးပြောတဲ့သတင်းရန်ကုန်တိုင်းစစ်ကြောရေးတာဝန်ခံဘုံမူကြီးတန်းထွန်းနဲ့တက်ကြွကြီးမြအောင်တို့ကိုပြစ်ခတ်ဖမ်းဆီးခဲ့ရမှာနှွေဦးစလုံးတည်ဆုံပြီးလက်နက်တွေသိမ်းဆည်းရရှိခဲ့တယ်ဆိုတဲ့သတင်း ထိုင်းနိုင်ငံကမြန်မာရွှေ့ပြောင်းလုပ်သားတွေအတွက်စီအိုင်စာအုပ်ပြုလုပ်ဖို့မေလအထိတိုးမြှင့်ပေးမယ်ဆိုတဲ့သတင်းမြန်မာဟာတရုတ်အတွက်ယုံကြည်ရတဲ့အိမ်နီးချင်းကောင်းဖြစ်ပြီးနန်းမိတ်ချင်းထိဆက်နေတဲ့နိုင်ငံများကလည်းအိမ်နီးချင်းကောင်းပီတာဖို့လိုတယ်လို့စစ်ကောင်ဆောင်ပြောလိုက်တဲ့သတင်းနဲ့ယူကရိန်းကတောင်းဆိုထားတဲ့တင်ကားအကြီးစားတွေပေးအပ်ဖို့မဟာမိတ်တွေကြားတဘောတူညီမှုမရရှိသေးတ
ပြောတော့လာရင်အောင်မြင်မှုဟာတရုတ်ပြည်သူသမ္မတနိုင်ငံရဲ့အကျိုးစီးပွားအပါအဝင်ဒေသတွင်းနိုင်ငံတွေရဲ့အကျိုးစီးပွားနဲ့ရေရှည်တည်ငြိမ်ဖွံ့ဖြိုးတိုးတက်ရေးအတွက်ဘယ်နည်းလမ်းတွေမှာထိခိုက်မှုမရှိဘဲဟိုမိုအကျိုးရှိစေမယ်လို့ တောင်းလာရဲမှာတော့အချိန်20မြောက်ကွန်မြူနတီပါတီကွန်ဂရက်ကိုအောင်မြင်စွာကျင်းပနိုင်ခဲ့ပြီးဒေသရင်းကိစ္စရပ်တွေမှာလည်းတရုတ်နိုင်ငံရဲ့အရေးပါမှုကိုပြသနိုင်ခဲ့တဲ့အတွက်မြို့သားညီညွတ်ရေးအစိုးရအနေနဲ့များစွာဂုဏ်ယူမိတယ်လို့ဆိုပါတယ်တရုတ်သမ္မတရှီကျင်းဖင်ရဲ့တတိယတသန်းထမ်းဆောင်ခွင့်ရရှိမှုနဲ့မစ္စတာကွင်ဂန်ရဲ့နိုင်ငံသားရေးဝင်ကြီးအဖြစ်ရွေးချယ်ခံရမှုကိုလည်းကြို
နဲ့ အတူမရက်တီကြောင်း ပြတ်တလိုက်ခြင်းဟာ တရုတ်ပြည်သူသမ္မတနိုင်ငံ အနေနဲ့ မြန်မာပြည်သူတွေပေါ် အိမ်နီးချင်းကောင်းပီတာကြောင်း တတ်သိထူပြလိုက်တာ ဖြစ်တယ်လို့ ပါရှိပါတယ် တရုတ်မြန်မာ နှစ်နိုင်ငံပြည်သူတွေအတွက် ဆွေမျိုးပေါက်ဖော် ဆက်ဆံရေး ပုံမှု ခိုင်မာစွာ တည်ထောင်နိုင်မဲ့ နှစ်တစ်နှစ် ဖြစ်ပါစေကြောင်း နှစ်သစ်စုမုံကောင်း တောင်းအပ်ပါတယ်လို့ တရုတ်နှစ်သစ်ကူးနှစ် တော်ဝင်လာမှာ ပါရှိပါတယ် ခင်ဗျာ မြန်မာဟာတရုတ်အတွက်ယုံကြည်ရတဲ့အိမ်နီးချင်းကောင်းဖြစ်ပြီးနယ်နိမိတ်ချင်းထိဆက်နေတဲ့နိုင်ငံများကလည်းအိမ်နီးချင်းကောင်းပီတာဖို့လိုတယ်လို့စစ်ကောင်ဆောင်ပြောလိုက်ပါတယ်အပြည့်စုံကိုတော့မတ်ရွှေကြီးကတင်ဆက်ပေးမှာပါရှင်မြန်မာနိုင်ငံဟာတရုတ်နိုင်ငံနဲ့တရုတ်လူမျိုးတွေအတွက်ယုံကြည်စိတ်ချရတဲ့အိမ်နီးချင်းနိုင်ငံဖြစ်တယ်လို့အာဏာသိမ်းထားတဲ့စစ်ကောင်စီကောင်ဆောင်က တရုတ်နိုင်ငံကိုအသိပေးလိုက်တာလည်းဖြစ်ပါတယ်။နိုင်ငံတိုင်းနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်တနိုင်ငံနဲ့ကြိုးစားနေရုံဖြစ်မရပဲ။နယ်နိမိတ်ချင်းထိဆက်နေတဲ့နိုင်ငံတွေအနေနဲ့လည်းအိမ်နီးချင်းကောင်းပီတာရန်လိုအပ်ကြောင်းစစ်ကောင်စီကောင်းဆောင်မေးအောင်လှိုင်ကပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံဟာတရုတ်ပြည်သူသမ္မတနိုင်ငံနဲ့တရုတ်လူမျိုးတွေတရုတ်နယ်ပွားမြန်မာနိုင်င
lo. Baso maha biwamya bubong song yue ye. Maypa nangya tuku pite lo. Sikong si gongsonga suware. A jinga de yon nitik gu wego. Sita gongsong de yau li machibi me. Ana de mi naupai, but tamazon zing de yau lara pibare. Shikin si suyane de yon nangya ha. Sasan ye gong mong gave me. Leshi sikong si nero, sasan ye ha, e san ni de lo. Sis suya nangan zaye, do windy ha. Sankan ye boho alone musa, minke umaminga topio taware. Deo usang poesi tare. Nyansa megang nangamia, take the si wego. Begin at nickel myantre, yama nangama. Sikong si got zimbabu season tag every may. Deo got little shoot taraza. Sikong si a season, piakeaza. Ejos yet in tanaga ye da gave ware. Deo nangan at yama nangaha. Nanang at Dandamani ya, Sasanga di ma. Lame, Natal Nasetto, son la shianima suye. Nibon conasetto nip yim yaldomale pipare.
Yango Mandalay Mianlama she de mind die they are chows that did Nima. Yuji Dolan Yi Jeborigo doing you pansy song zani de do Bumuji Sankan today. Yang when I sit joy down gang, Bumu Tantone, Tajaji Mian or go Tangu K PDF day, Tonga Tonya de Takwe Tone Takwe Chao Bubang Puega, Dine Zanoin Nasa, Tonyan in Nilema, Pansy Bo, Josa Gerama, Janle Kugana Jump, Yakamu, Drin Tay Song and Little Tiavare. Yuji de Ring Quin Satrigo, Lysong Zambi, Lana de where you melo, Jump Yabi. Pansy Dari, Lonely, Sibbe, Yea, Long Joe, Akuda, Sejoy, Tawanga, Sayagat, Tamu, Bumu, Tantonet, Jeji, Miano, Light Balare, Kaha, Mandale, Mianlanta, and Tokhala, Relo, Wine, you a quiet, Rempe Bojaya, Dollar Eat of Wariga, Gimbo with Sound Navy, Erigago, Yetan, Segabare, Ainava, Dollar Eat of Wariga, Wine Won, Peso, Pansy de Kama, a thin balare, Lana de Nepianle, Kuganaja, Dollar Eat of Wariga, Dick Cap, Pansy Keda, Nausalon, near my boy Jim beat the song dog about it. Dabbing the song dog at Bumu Tantone, that jet, G, near no cigane, go mama pistol, Nalet, G, Sanadal, Yelines in that Sire San and Chogo, things say Yashi Gabido, Gagoro, Micho, Piazigan, and Lotia about it. Eddie Gamma, Bumu Tantone, that jet, G, near Donet, do Balare, and Yota, Naugo, Sese Mimian will call out at Chamale, Leonard, Luyu, Trabibo, Josa Raja, Pick Cap, Pansy, get a ma, Nausalon, the song dog about it. Arikamuha, Kaboma, Palare, Yangonai, Sejoy, Tauga, Bomu Tanto, Tajaji, Miaune, Mutan, Nau, Susu Bound, Leuzalo, they song a bit dollar ye, a poiriga, Tiga Mishi, Amiensua, Sokwa, Nanga, Lule, Tiavarekmia. Tananga Yamima, Shibian Loda, Tayama, when Nitanduri, a dra, a Lolo Gangwe, Yashibu, Certificate of Identity, CI Sa O Lonaimbu. Tainanabaniga, Mila Sangayani at Domian Pila Delu, Bangal posted in Tanaya, Popia Taya, Tiavare. Sianga, Tainso Yaga, Dilo Pira, Bondi Mishibu, Danga Tainso Yaya policy, Yadro Lopida, attain Lopida today. A cool Sian Lopida, a kama, Lopda, Duriga, Miaro, when I and Anem and Yalu, Tatan, Dubida, Tipare. Bongman Soyen, Favori La Saton Yenisoyen, Bibi. A cooker loaded the rim, yellow tattoo beat up to delo. See, I saw Bulo Pudum, Yama ship young load that to Ugap Yobai. The morning and Master Anna, then be now by a Lolo Gang Quinlan Sharpa Laraja, Pibago, Chakwala, Dum Yab Yagani, Tanning her drink or the Yamaway, way out Larin, Yamaning and our ship young load that a Yab Yashinibi, a Kulo, a Tauta, Sire, Siren, Bulo Boat that then to be like Dago, Josu Relum, Yama ship young load that is he got the Yabai. Leshima, she bian loda, a miazuha, a lopa me that damado me, nangan gulama at the yashibo, sounds I need jarabe pibai. Bayang gamma descent, see I saw out bilobo, now zonya go, mila sangayani at it that dan dobe lightello, tainzo yagas and waila sashi yanima, topian zinya kerelo, tain the n tanaria jita popia taya diabarishin. A coupana nicola jordan, gong the moon lumi, candola lea, the sir, lean your shiny dello. Secondly, Lao can see why in a good day, Yawe, when ji tanasini at the avare. The town the sun in the sound of Saturn, banane gola jordan, your man nanga ye. Giba gong to a mu canama, bogon tap, giba, twingo, bumiani rajao. Gong to a mu lumi pinidalo, see why lung ancient uga don't da bare. Giba gong to a muma, bogon, dimbo mubamana, twingo, din twin mu tap, dollar lea at the sun, leader ma conco nitan, your jagera jaw. Gong to a mu lumi dollar lee at the sun, lead than your people get a lechibare. Secondly, Lao can see why in a good and yawe when ji tana. Gong to a mu see in a bigger banana, natown the set the cune drain. Bogon dimbo mu, boom ya get a drain. Gong to a mu boom with American dollar, neyang as a natan your she get a look for ya tabare. Gong to a mu lumi people laran and ya be bagani, then the nade. Gongzi ne win some moosinon, a genian lana be. Langanaga ziguatema, Mimi doye, Pogon, Zinon, a jasin, lana nello, see why pinya shin to Ugale. Don't that tavare come ya? Nanga one tansi and Muara sarango, and uses it topia at the bay like by. A bizongro meshwiti garden sappi mabashin. A termapa ana pisan getare, Nanga winning on CDN yet dollar yet. A ye pa mune, son of sons are murigo, a team at beauty, madan dancing. The amya tamu shop we port of beating. Bianle goose are beating air do. Compute team yet nye a dra. Dizare, a seaman in it, time at sound yet nye. CDN nye winner sanya, muara sarango. A muta nino ye a diamond can gauzi and you sisiga. Send a wine at the say anima topia at the bilaware.
JCC CDM မှာအတည်ပြုပြီးပေးပို့ထားတယ်။နိုင်ငံဝင်တဲ့ CDM မူဝါဒစာတမ်းကို NUCC ကထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဆိုပါမူဝါဒစာတမ်းမှာအပိုင်း3ပိုင်းအခန်း9ခန်းစာမျက်နှာ14မျက်နှာပါဝင်ပြီး CDM နိုင်ငံဝင်နှန်းအနေနဲ့ဆက်လျင်းတဲ့မူဝါဒများ NaN CDM နိုင်ငံဝင်နှန်းတွေကိုအရေးယူခြင်းအခန်းတွေကိုထည့်သွင်းထားပါတယ်။ရင်းမူဝါဒစာတမ်းကိုပြည်သူလူထုရဲ့ဆန္ဒနဲ့စံကျင်လျက်အကြံဖတ်ဆေးအုပ်စုအလို့ကြာဆောင်ရွက်လျက်ရှိတဲ့နန်းစီဒီယံနိုင်ငံဝန်ထမ်းတွေကိုဥပဒေနဲ့အညီထိရောက်စွာအရေးယူအပြစ်ပေးနိုင်ရန်အတွက်လည်းရည်ရွယ်ရေးဆွဲခဲ့တာဖြစ်တယ်လို့ဆိုပါတယ်။ CDM နိုင်ငံဝန်ထမ်းများ CDM ပြည်သူဝန်ထမ်းများတပ်မတော်သားများနဲ့ရဲတပ်ဖွဲ့ဝင် CDM နိုင်ငံဝန်ထမ်းများအားလုံးကိုအတိအမှတ်ပြုသတ်မှတ်ထားတာဖြစ်ပါတယ်။ဒါအပြင်နန်းစီဒီယံနိုင်ငံဝန်ထမ်းတွေကိုအရေးယူခြင်းခံကိုထည့်သွင်းထားရမှာနမ်စီတန်ဝန်ထမ်းတဦးချင်းစီအလိုက်၎င်းရဲ့ပြုမှုဆောင်ရွက်ချက်တွေပေါ်မူတည်ပြီးဝန်ထမ်းစီကန်းဆိုင်ရာပြစ်ဒဏ်ချမှတ်ခြင်းနဲ့ပြစ်မှုဆိုင်ရာအရေးယူအပြစ်ပေးခြင်းတွေကိုဆောင်ရွက်ရမှာဖြစ်တယ်လို့ဖော်ပြထားပါတယ်။နိုင်ငံဝန်ထမ်း CDM မူဝါဒစာတမ်းကိုအခြေပြုပြီး NUCC ကမူဝါဒ၄ရပ်ကိုချမှတ်ကြောင်းဇန်နဝါရီလ20ရက်နေ့မှာကြေညာခဲ့ပါတယ်။ရှင်းလို့မှာနိုင်ငံဝန်ထမ်း CDM တွေဟာတိုင်းပြည်ပြောင်းလဲရေးအတွက်တော်လန်ရေးရဲ့အရေးပါတဲ့အင်အားစုတစ်ရပ်ဖြစ်ဒီကို NUCC အနေနဲ့မှတ်တမ်းတင်ဂုဏ်ပြုကြောင်း CDM နိုင်ငံဝန်ထမ်းတွေနဲ့ပတ်သက်ပြီးအသွင်ကူးပြောင်းရေးဆိုင်ရာတရားမျှတမှုပြန်လည်ရှာဖွေဖော်ထုတ်ပေးခြင်းမှာအတိအမှတ်ပြုမှတ်တမ်းတင်ခြင်းဂုဏ်ပြုချီးမြှင့်ခြင်းအမှန်တရားနဲ့တရားမျှတမှုရှာဖွေခြင်းနိဗ္ဗာန်မှုတွေကိုပြန်လည်ကူစားပေးခြင်းတို့ပါဝင်ကြောင်းဖော်ပြထားပါတယ်ရွှေဘုံမြို့နယ်တဲကြီးတော်ကျေးရွာမှာစစ်ကောင်စီတပ်နဲ့ပြူစောထီစကန်တိုက်ခိုက်ခံရပြီး၅ဦးသေဆုံးသွားပါတယ်။စကိုင်းတိုင်းရွှေဘုံမြို့နယ်တဲကြီးတော်ရွာမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့စကန်ကိုဒေသကာကွယ်ရေးပူးပေါင်းတပ်တွေကဇန်နဝါရီ22ရက်နေ့မနက်ပိုင်းမှာတိုက်ခိုက်ခဲ့ကြပြီးစစ်ကောင်စီတပ်သားနဲ့ပြူ၅ဦးသေဆုံးသွားတယ်လို့ Dynamite Emperor အဖွဲ့တာဝန်ခံကိုဂျပန်ဟင်းကပြောပါတယ်။ King Bangari ကိုတိမ့်ပိုက်နိုင်ခဲ့ပေမဲ့စစ်ကောင်စီဘက်ကစစ်ကူတွေရောက်လာတာကြောင့်ရွာကိုတော့တိမ့်နိုင်ခြင်းမရှိဘဲ King Scan တွေကိုသာမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်တိုက်ပွဲအတွင်းစကောင်စီဘက်ကပြန်လည်ပြစ်ခတ်မှုကြောင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကတပ်ဖွဲ့ဝင်3ဦးကြီထိမှန်ဒဏ်ရာရခဲ့တယ်လို့သိရပါတယ်တဲကြီးတော်ကျေးရွာမှာအယက်သားပြည်သူတွေဆက်လက်နေထိုင်ခြင်းမရှိဘဲစကောင်စီတပ်ဖွဲ့ဝင်တွေနဲ့ပြူစောထီအဖွဲ့ဝင်တွေသာအင်အား40လောက်နဲ့တပ်ဆွဲနေကြတာပါပြည်သူတွေကိုနှီးမျိုးစုံနဲ့ဒုက္ခပေးနေတယ်လို့ကိုဂျပန်ကြီးကဆက်လက်ပြောပါတယ်ဒီတပ်ဖွဲ့ကို Dynamite Emperor အဖွဲ့ဘိုးချိုးမုံတိုင်းအဖွဲ့ Fighter 1 အဖွဲ့MPF U18 အဖွဲ့နဲ့အခြားဒေသခံကာကွယ်ရေးအဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။နိုင်ငံတကာသတင်းတပုတ်နဲ့ဆက်ချင်ပါတယ်။ယူကရိန်းကတောင်းဆိုထားတဲ့တင်ကားအကြီးစားတွေပေးအပ်ဖို့မဟာမိတ်တွေကြားသဘောတူညီမှုမရှိသေးတဲ့အကြောင်းပါ။ပြည်ဆောင်ကိုတော့ကိုနွေဦးမောင်ကတင်ဆက်ပေးမှာပါရှင်။ယူကရိန်းရဲ့ဖြစ်နိုင်ခြေရှိတဲ့နှွေးဥပောက်ထိုးစစ်အတွက်လီယိုပက်တင်ကားများပေးဖို့ရန်ဂျာမနီကဂတိကဝတ်ပြက်ကွက်ခဲ့ပြီးတဲ့နောက်လိုအပ်နေတဲ့အကြီးစားတိုက်ခိုက်ရေးတင်ကားများကိုအနောက်နိုင်ငံများကထောက်ပံ့ပေးရန်ကလွဲပြီးတခြားရွေးချယ်စရာမရှိကြောင်းယူကရိန်းသမ္မတဗိုလိုဒီမာဇယ်လင်စကီကဇန်နဝါရီလ20ရက်တောက်ကြာနေ့ကပြောကြားလိုက်ပါတယ်။အမေရိကန်ဦးဆောင်တဲ့ယူကရိန်းမဟာမိတ်50ခန့်တက်ရောက်တဲ့အစည်းအဝေးမှာရုရှားတပ်ဖွဲ့တွေကိုပြန်လည်တွန်းလှန်ရန်လိုအပ်တဲ့တန်ကြပ်ကားယင်းများနဲ့ခရယမီးကြောင်များအပါအဝင်ဒေါ်လာဘီလီယံပေါင်းများစွာတန်ဖိုးရှိတဲ့စစ်ဖက်ဆိုင်ရာစက်ပစ္စည်းကိရိယာများပေးအပ်ဖို့ရှိနေပါတယ်။ဒါပေမဲ့အမေရိကန်ကာကွယ်ရေးဝန်ကြီးလွိုက်အော့စတင်ကလာမယ့်သတင်းပတ်များအတွင်းယူကရိန်းကရုရှားတပ်တွေကိုတိုက်ခိုက်ရန်မျှော်လင့်ထားတဲ့အတွက်တိုက်ခိုက်ရေးတင်ကားများအရေးတကြီးလိုအပ်ကြောင်းဇယ်လင်စကီးကအလေးပေးပြောကြားခဲ့ပါတယ်။ယခုနှစ်နှွေဦးရာသီရောက်တာနဲ့ဒီနေရာမှာအခွင့်အရေးတစ်ခုပွင့်လာပါတယ်။သူတို့ကစစ်စင်ရေးကိုစတင်လိုက်တာနဲ့တံပြန်ထိုးစစ်ဆင်နိုင်ဖို့ပါပဲလို့အော့စတင်ကဂျာမနီရှိ Ramstein Leader စခန်းမှာပြုလုပ်တဲ့အစည်းအဝေးမှာပြောကြားခဲ့ပါတယ်။ဇယ်လင်စကီးကအဖွဲ့အားလက်နက်များပေးပို့မှုအရှိန်မြှင့်တင်ရန်ဗီဒီယိုမိန်ခေါ်မှာတိုက်တွန်းခဲ့ပြီးဂျာမနီရဲ့လီယိုပက်တင်ကားတွေကအဓိကလိုအပ်ချက်ဖြစ်ကြောင်းအလေးပေးပြောကြားခဲ့ပါတယ်။ကျွန်တော်တို့တင်ကားတွေကိုပဲဒီဇိုင်းမမတ်ပြောနေရတာကတခြားရွေးချယ်စရာမရှိဘူးဆိုတာကိုတနေ့ထက်တနေ့ပိုသိတာလားလို့ပဲလို့သူကဆက်ပြောပါတယ်။စကိုင်းတိုင်းရမပင်မြို့နယ်မြောက်ဖက်ချမ်းမစကောင်စီတပ်ကဇန်နဝါရီလ18ရက်နေ့မနက်9နာရီကစပြီးချင်းလီစစ်ကြောင်းထိုးနေတာကြောင့်ဒေသခံပြည်သူ6000ခန့်နေရဲဆွန့်ခွာပြီးစစ်ရှောင်နေရတယ်လို့ဒေသခံတွေစီကသိရပါတယ်။ချင်းတိုင်းမြို့မှာရှိတဲ့စကောင်စီတပ်ဖွဲ့ရဲ့ရေရင်တွေကိုအကာအကွယ်ပေးနေတဲ့စစ်ကောင်စီတပ်သားတွေကခြေလျင်စစ်ကြောင်းထိုးပြီးကြ
Chamo, Giama, that's when Nijara Pedello, the dark and Uga Sobare. Second, see the Dariga, Lenet G in Neon Yaba, Bikan Nijaraba. The Chogale, Lenet G, Jodane, Sugarly, Chuckley Rija, Simi Ayare, Yodia, B. Loa, Dara Sura, Chonzia, Samopala Javu, Glingery, the G. Jewelry, a Ape, Chongso, Jinjetari, Shidello, the dark and Uga Sobare. Yama Vimunema, second, see Daga, Sichon, Tony Raja, Chamo, Betty Mimi, Sedu, Tambo. Tamiya Binyo, Jumbo, Norbin, Jimbo, Jungle, Sare, Jiwa Bawin, Jiwa, Sangayama, Louis, Chotongan, Sishaw Niarelo, Sovare, Eddie Sishaw Nigo, Bama, Lumia, Tapwe, Medicare, Tinga, and Nigga, Sewa, Sangsha Muri, Binny de Luke, Diavare, come here. Chimine, Maduvi, Munang, a line, Jiwama, Sakansi, Tapwega, sit down, Tolabi, Ni, any Misho Piasi, Kerry, again. Did I can't no go about that pet Dwarelo? You do auto ye when Maduvi got Topian Tabare? Ari Jari Zigo sit down, Tolare, Sakansi, Tapwa Weneha, Luni, any go Mishura, Nying up your serigo, you sound up ye. Did I can't go Misho, that pet Dwarago, Bientanswa, Gagwa, Shocharelo? You do auto ye when Maduvi got Senwai last Nasana Yanima Topian Kabare? ဇန်နဝါရီလ15ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဟာငလိုင်းကျေးရွာကိုစစ်ကြောင်းထိုးလာပြီးချင်းကာကွယ်ရေးတပ်ဖွဲ့မတူပြီးနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်မှာငလိုင်းကျေးရွာကိုတပ်ဆွဲထားခဲ့တာပါအဲ့လိုတပ်ဆွဲထားတဲ့အချိန်မှာကျေးရွာမှာရှိတဲ့နေအိမ်နှလုံးကိုဘူရိုဇာနဲ့ဖျက်ဆီးတာတွေအတင်းတော်ထဲမှာရှိတဲ့အတုံးဆောင်ပစ္စည်းတွေတစ်ခုမကျန်ယူတာတွေတခြားပြ
ဒါအပြင်ရုပ်အလောင်းလေးလောင်းကိုထပ်မံတွေ့ရှိရပေမဲ့ဘသူဘဝဖြစ်တယ်ဆိုတာကိုတော့အတိမပြုတ်နိုင်သေးဘူးလို့လည်းငလိုင်ရွာခန့်တူကဆက်လက်ပြောပါတယ်။ချင်းနေသားခန့်တွေရဲ့လူအခွင့်အရေးအတွက်စိုးရိမ်ရပြီးတပ်ဖြတ်မှုကျူးလွန်သူနဲ့ကျူးလွန်မှုအတွက်တာဝန်ရှိသူအားလုံးအနေနဲ့အခုဖြစ်စဉ်အတွက်တာဝန်ယူရမှာဖြစ်တယ်လို့မဒူဘီလူတုနဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့ကပြင်းပြင်း
ဒီနေ့ကတော့ဒီမှာပဲပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီမှ
23တည်ဆုံးသွားပါတယ်ဒီသတင်းပြည့်စုံတော့ကိုຫນွေဦးမောင်ကတင်ဆက်ပေးမှာပါဆီးရီးယားနိုင်ငံရဲ့ဒုတိယမြို့တော်အလက်ပိုမှာဇန်နဝါရီလ22ရက်တနင်္ဂနွေနေ့ကအဆောက်အဦတစ်ခုပြိုကျခဲ့တဲ့အတွက်ကလေးငယ်တွေအပါအဝင်လူ73ဦးသေဆုံးခဲ့ကြောင်းအာဏာပိုင်တွေနဲ့မီဒီယာများကဖော်ပြခဲ့ပါတယ်။နိုင်ငံပိုင်သတင်းအေဂျင်စီစာနာကကနဦးကြေညာခဲ့တဲ့သေဆုံးသူ10ဦးအစားပြည်ထောင်စုဝန်ကြီးဌာနရဲ့ထုတ်ပြန်ချက်ကိုကိုးကားပြီး73ဦးအဖြစ်ပြန်လည်ပြင်ဆင်ကဒီထက်မြင့်တက်လာနိုင်ကြောင်းခန့်မှန်းထားပါတယ်။ကသတင်းအေဂျင်စီတခုကလည်းတေဆုံးသွားသူတွေထဲမှာကလေးငယ်5ဦးပါဝင်ကြောင်းဖော်ပြခဲ့ပါတယ်။တေဆုံးသူတွေဟာဆယ်စုနှစ်တခုကျော်ကြာတိုက်ပွဲများအတွင်းဆီးရီးယားနိုင်ငံမှာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရသူတွေဖြစ်တယ်လို့စောင့်ကြည့်လေ့လာသူတို့ကပြောကြားခဲ့ပါတယ်။ပျက်စီးများထဲမှာလူတဦးကိုသာကယ်ဆယ်နိုင်ခဲ့ကြောင်းပြည်ထောင်စုဝန်ကြီးဌာနကပြောကြားခဲ့ပြီးကယ်ဆယ်ရေးနဲ့ရှာဖွေကြိုးပမ်းမှုများကိုဆက်လက်လှုပ်ဆောင်နေကြောင်းသိရှိရပါတယ်။တနင်္ဂနွေနေ့မနေ့အစောပိုင်းကမိသားစု5စုနေထိုင်ရာ5တက်အဆောက်အဦတစ်ခုပြိုကျခဲ့ခြင်းဖြစ်ကြောင်းဝန်ကြီးဌာနကထုတ်ပြန်ခဲ့ပြီးအဆိုပါအဆောက်အဦမှာနေထိုင်သူ35ဦးခန့်ရှိကြောင်းဒေသခံများက AFP ကိုပြောပါရယ်နိုင်ငံပိုင်ရုပ်မြင်သံကြားမှ Video File များမှာကယ်ဆယ်ရေးလုပ်သားဓာစင်ပေါင်းများစွာကအပျက်စီးများကိုတူးဖော်ပြီးလူတွေကိုကယ်ဆယ်ရန်ကြိုးပမ်းနေကြပြီးဘူဒိုဇာများနဲ့အပျက်စီးတွေကိုရှင်းလင်းနေတာကိုတွေ့မြင်ကြရပါတယ်والتي عملت على استهداف ပြပထွက်အလုတ်လုတ်သူတွေကိုပါနိုင်ငံကူးလက်မှတ်ထုတ်ပေးခြင်းကိုစစ်ကောင်စီကရက်ဆိုင်လိုက်ပါတယ်အပြည့်စုံကိုတော့မဲ့ရွှေကြီးကတင်ဆက်ပေးမှာပါရှင်နိုင်ငံခြားထွက်အလုတ်လုတ်သူတွေကိုပါနိုင်ငံကူးလက်မှတ်ထုတ်ပေးခြင်းကိုဇန်နဝါရီလ18ရက်နေ့ကစတင်ပြီးစစ်ကောင်စီကရက်ဆိုင်ထားကြောင်းပြပအလုတ်ကန်ရှာဖွေရေးအေဂျင်စီတွေကိုစစ်ကောင်စီကအသိပေးထားပါတယ်အာဏာသိစစ်ကောင်စီကနိုင်ငံသားတွေကိုနိုင်ငံကူးလက်မှတ်များထုတ်ပေးခြင်းကို2022ခုနှစ်ဒီဇင်ဘာလ26ရက်နေ့ကလေးကရက်ဆိုင်ခဲ့ပြီးအေဂျင်စီများမှတဆင့်ပြပအလုတ်သွားလုပ်သူများနဲ့ဗုဒ္ဓဂါယဖျားဘူးသွားသူတွေကနိုင်ငံကူးလက်မှတ်ထုတ်ပေးမယ်လို့မူလကစီစဉ်ခဲ့ပါတယ်။ဒါ့အပြင်ယခုအခါမှာပြပအလုတ်သွားလုပ်မဲ့သူတွေကိုပါနိုင်ငံကူးလက်မှတ်ထုတ်ပေးခြင်းကိုစစ်ကောင်စီကရက်ဆိုင်လိုက်တာဖြစ်ပါတယ်။ဇန်နဝါရီလ18ရက်နေ့မှစတင်ကယာယီရက်ဆိုင်ကြောင်းအတိပေးအကြောင်းကြားပေးမယ်လေ။မည်သည့်အချိန်မှာပြန်လည်ထုတ်ပေးမည်ကုန်မူအေဂျင်စီများသို့အကြောင်းကြားစာမှမဖော်ပြထားပါဘူး
Tajang, Yakuka, Quimpu Betare, Nangagulamat Shoutayan, Amusian Pepo Tenugo, Yasayamelo, People a local and win some Hulunga Shimia a Puerto Gal, People a local and Sharpoy Agency Rigo, Sanoila Satoyan Yasunit, Zanjagabare, Nangagulamat Topemu, Yai Yasin like Tajang, Piremale, Sikalsi La Alma, Sibaye Tasin Navy, a local and Ule Shabaniga. People do, they are more cotra ture, bomo miapia lana nello. Don't tell Murile Shinivare. Langa gulamat tobe ye yongo. Midi tema, bianne punle mago, matia de taune. Lashi tema, langa gulamat at the tobe tenamaga. That dan doce, a biak shoutaje nigole. Lope mamma hojang diabare. Yamanangama, siana de mina. Delago, yamananganda, lay down nibaha. People go, nilan bounce on it, chocon nitayarelo. Nanganaga apwe si, IOM ga. Natown a sana kunit dizamala nasashi and got topian tawari. Salabio, Nangandaga, the endabone, such a mare. Sudanangae, damoji, casine, tolo ya. The penny, ha, mugong, ye shan shawone, same baby met. Low dari, pin many at the ringo, such a mare. A jason go, unu monga, din sabi maba. Kabama, a chu yimia, tolo chin and dwell. Machime pie, loo ade a yago, tolo bede, debenji reha, Sudan Sabio y the mamiago, Yadiru, Bianle Mune, Lalion y to a pie on Guni Benina, Mambe me, Chow to it, Janan and Miboma, Lu Miabiaga, a young well loopo, don't so ni jabari. Sue a gisha benugani, Chito Yashide, Biggie Zingo, Shuya a seed on reha, Kaba Sadago longa and dwell, Asa to Mianane, Jizzi, Ejem Pibi, Lagango, a chu yimiama asa. Bigimiane, Siwa Miati, Aloma, Atom Jujabari, Africa, Shimiaubashi, Sudaha, Yadi Udu, Papiamu Dango, Asuyazon Kanzayare, Nanganudema, Bawenbi, Gaba, Jizo, Bigi, Saint Tolode, Nangan Pibari, Dibenga, Mukong Yishamu Dango, Kanaishide Edwa, Deganaya, Taipiabu, a Yiji, Muse Pibi, Dina, Tadubu Edwa, Mashima Pi, Luade, Muzi, Ozagule, Domi Zibare Lu, Apoyan Kwanadan Shide, Gam Arabic Farmers Association ye, Nina Yemu, Fama Remily Gap Yobare, Payao Sego Toyan Adwa, Lodariha, Dipin Rene Adu, Yadiudu Pientamu Tango Kanzaya Bari, Fadiwahdim Akbar Tahadiat, Tonoruga, Pulaunid Nia Oma, Naibam Yazwa, Alolo Jayarelo, Nyabai Pine Muro, El Ubima, Kilometer Tose Aguachi, Suyaba, Dimu Kaya Tudidana Tedoma, Tisi Suzandu, Mohammed Mosagap Yobare. Sudan ye, Mukau Yisha Degana Mashide, Dipin Uga Yade, Tuya Wenguiha, San Uba Moya Deity, Yiwe Tombo, Mui Lola Bidelu, Mosaga Sepioware. A co seller, busy by the rain in a set a mare, the young Yarigo, Meshwiji got ten set be my bashin. Bessing on Nigo, any ya appient yoga bar where you move shinibi, Yangzi less a time yet at Labare. Do you dimple move again? Tiny and temple mule she needed, young San Siha. Such I mean that needle. In your nanga ampi, dear nanga gaba where you need it. Bensing on Hale, a mere scene at Yeni de Lu. Lay us I pure yin it, see what the damn way. Am I yet celery at the Yavale? Young Sangaro, see to mean that navy may. Dear Niku me, young weary tony de look the Yavale. Shangon see grandma, young Sanga. To big dago, to town near Nazegani. To town near Chausage, Bowser she navy. The way Dago, Chelsea at Sita Lavare. Bessing on Nigaro, began at Pacrega. The Dango, such a thing so deep position Nigabi. Did about Maro, Sega, a mean sin at Yeni at Tinip Pare. Bessing on Nepatabi, Inia Nanga Male, a turn on your Nanigal. Pipagani, where Yamis suit at Topian Zadrizal. Sega Yashi Nirap Pare. Inia Nanganga, a young pet to Lambo. Bessing on Go, Yamane, Africa Gani. Pause a time pay where you both soon in a look the yaware. In Yaga, pause a time so be may. Say yam ye yeno, muara ripiao me. Say no taint so dari, you look dello. Gone there in it, three tas sounds yamme attain if your body. Lashi, besing only sequa garo. In ya nanga appear, the yoke where you move as she need at all, say gong yashi need up your body. Shangon seguama, besing gongaro. The tango, such a thing that thumb patalema at that at shinivare. Manly Zigua Male, Pita Chalse Traego, the thing on the town Pause Shibi, Bigger Edmund Shinye, Traego, don't know not see me in Telavare. Don't need the good Zuga Lazal, you must see to at Dina Nipta Day, Nanny, Nives and Siri Halle, Nasati Yashi Kerelo,
မန်လီနဲ့နှမ်းကုံတဲ့လုပ်ငန်းရှင်တွေထံမှတရားပါတယ်ဇန်နဝါရီလ22ရက်နေ့မှာတရုတ်ပြည်သူသမ္မတနိုင်ငံရဲ့နှစ်သစ်ကူပွဲတော်ကြောင့်ဇန်နဝါရီလ22ရက်နေ့အထိတဘက်တိုင်းပိတ်သွားဖို့ရှိနေပြီတရုတ်မြန်မာကုန်သွယ်မှုရှိနေတဲ့နယ်စပ်ဂိတ်တွေကုန်သွယ်မှုဟာလေခုနှစ်ဆယ့်95ရာခိုင်နှုန်းမြတ်ရပ်တန့်သွားမှာဖြစ်တဲ့အတွက်မြန်မာကုန်သွယ်ရေးထံကနေစူတင်ဝယ်ယူမှုတွေရှိခဲ
billion ti yauk shi bo myaw man tha ba de American company meticulous market research in ye aso ya sa thong nai ne insect sei kwa ha 2030 ku ne ma American dollar 9.6 billion ti yauk shi yan myaw man tha ba de 2022-2030 ma lagaung sei kwa ji thwa no 28.3 kai no shi le me lo khaman tha ba de tan chain ya ji ne insect sei kwa ha 2030 ma တန်ချိန်3.13 တန်းတို့ရောက်ရှိပါလိမ့်မယ်2022-2030 မှာကြီးထွားနှုန်း 38.1 ခိုင်နှုန်းရှိလိမ့်မယ်လို့ခန့်မှန်းထားကြပြီးစားသုံးနိုင်တဲ့အင်းဆက်ပိုးမွားတွေဖြစ်တဲ့ပိုးတုံးလုံးများတင်မောင်းပိုးများဆိုင်းကောင်များပရည်များအစာရှိသည်တို့ကိုအစာအသောက်ဖြင့်တစ်ခုတည်းစားတောက်ကြပါရယ်လူများစားသုံးတဲ့မုန့်နဲ့စားစရာတွေမှာတော့၎င်းအိမ်ဝေးတိရိစ္ဆာန်အစာအစာတွေမှာတော့၎င်းဝင်းမြူရေးတိရိစ္ဆာန်အစာအစာတွေမှာတော့၎င်းအင်းဆက်ကိုထည့်သွင်းသုံးဆွဲကြပါရယ်ထိုင်းနိုင်ငံမှာကုမ္ပဏီအများအပြားဟာလူအများစားသုံးနိုင်တဲ့အင်းဆက်တွေကိုတီထွင်ထုတ်လုပ်လျက်ရှိပါရယ်အစားအစာအဖြစ်အင်းဆက်ပိုးမွားတွေကိုစားတောက်ကုန်အဖြစ်ထုတ်လုပ်တဲ့ကုမ္ပဏီတွေဟာ၎င်းတို့ရဲ့ထုတ်ကုန်တွေကိုအများအများရောင်းချတဲ့ဈေးကွက်သို့ချဲ့ထွင်မှုစီစဉ်နေကြပါရယ်ထိုင်းစားတောက်ကုန်လုပ်ငန်းရှင်လုပ်ငန်းရှင်များအသင်းရဲ့ဂုဏ်နူးဆောင်ဥက္ကဋ္ဌကစားသုံးနိုင်တဲ့အင်းဆက်တွေနဲ့အင်းဆက်ပိုးမွားတွေကရရှိတဲ့ပရိုတင်းတွေဟာကမ္ဘာဈေးကွက်မှာခိုင်မာတဲ့တွင်ပိုးမှုအလားအလာရှိနိုင်ကြောင်းပြောကြားထားပါတယ်။ပရိုတင်းစားသုံးနိုင်စေရေးနဲ့စားနေရိတ်ခါဖူလုံရေးတို့အတွက်အင်းဆက်စားတောက်ကုန်တွေကိုလည်းစားသုံးမှုများလာမှာဖြစ်ပါတယ်။ထိုင်းနိုင်ငံဟာအခြားပရိုတင်းရင်းမြစ်တွေထက်ထုတ်လုပ်မှုလုပ်ငန်းစဉ်ပိုမှုမြန်ဆန်နေစားသုံးနိုင်တဲ့အင်းဆက်ပိုးမွားတွေကိုမွေးမြူရမှာကြံ့ကျင်မှုရှိကြောင်း၎င်းကဆိုပါတယ်။ထိုင်းနိုင်ငံရဲ့အရေးအပါဆုံးအင်းဆက်ပိုးမွားတင်ပို့ရောင်းချတဲ့ဈေးကွက်တွေကတော့ကမ္ဘောဒီးယားလာအိုမြန်မာနဲ့ဗီယက်နမ်တို့ဖြစ်ပါတယ်နောက်ဆုံးအနေနဲ့ညနေ9နာရီအထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီဈေးနဲ့စောင်းစီဈေးတွေကိုတင်ပြပေးပါမယ်မြစီမဝိုင်းတော်သားမတ်မေသူကစူးစီးတင်ဆက်ပေးမှာပါဒီနေ့အတွက်နောက်ဆုံးရငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စီ2100ကျပ်ပြပရောင်လှုပ်သားလာစာနှုန်း2855ကျပ်ပြင်ပပေါက်စီ2855ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်စီ1588.4ကျပ်ပြပရောင်လှုပ်သားလာစာနှုန်း2150ကျပ်ပြင်ပပေါက်စီ2150ကျပ်ဥရောပတရူရူကိုစကောင်စီသတ်မှတ်စီ2296.2ကျပ်ဒီပါရောင်လှုပ်သားလာစာနှုန်း3116ကျပ်ပြင်ပပေါက်စေ3030ကျပ်ထိုင်းတပတ်ကိုစကောင်စီတက်မှတ်စေ64ကျပ်ပြင်ပပေါက်စေ 86.5 ကျပ်မလေးရှားတရင်းကစ်ကိုစကောင်စီတက်မှတ်စေ 490.32 ကျပ်ပြင်ပပေါက်စေ 690 ကျပ်ပေါက်စေရှိနေပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချပ်သားကိုစကောင်စီသတ်မှတ်စေ22,6900ကျပ်ရွှေကုန်းတဲ့အသင်းသတ်မှတ်စေ22,6900ကျပ်ပြင်ပပေါက်စေ28,500ကျပ်15ပဲရီတစ်ချပ်သားကိုစကောင်စီသတ်မှတ်စေ23,6156ကျပ်ရွှေကုန်းတဲ့အသင်းသတ်မှတ်စေ23,26156ကျပ်ပြင်ပပေါက်စေ26,29689ကျပ်ပေါက်စေရှိနေပါတယ်ဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2480ကျပ်ပရီမီယံဒီဇယ်တလီတာကို2560ကျပ်အောက်တိန်92တလီတာကို2305ကျပ်
outdate 95 လီတာကို 2385 ကျပ်ပေါက်ဈေးရှိနေပါတယ်။ဖော်ပြပါစင်းလုံးတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီစီးနှုံးတွေကတော့စားအုပ်စီတပိတ်တာကိုစစ်ကောင်စီတက်မှတ်စီ4650ကျပ်ပြင်ပပေါက်ဈေးမှာတော့6000ကျပ်ကနေ9000ကျပ်ကြားပေါက်ဈေးရှိနေပါတယ်အခုဖော်ပြပါစီးနှုံးတွေကတော့အချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်ရှင်တမင်းစီမပရိုက်တိုင်းမင်းစီမပင်မသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်